ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖေ။ယနေ့ညသာသနာတော်နှစ်2566မြေကောဇာတက္ကရ1384ခုနှစ်တပိုးတွဲလဆန်း9ရက်2023ခုနှစ်ဇန်နဝါရီလ29ရက်တောက်ကြံညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောမောင်ကောင်းခန့်ကျော်စင်၏ယတ္တရာပြည့်မွေးနေ့ကုသိုလ်ဒေါက်တာထွန်းထွန်းဦး၏55နှစ်ပြည့်ကုသိုလ်ဦးမမောင်ခင်ဒေါ်တီတာစိုးမိသားစု YH မြစ်စိန်ရောင်းဝယ်ရေးမိဘများနဲ့ခင်ပေါ်ဦးခင်မောင်စိုးတို့အားရေစုရေးဒေါ်မမေအေးတမီခိုင်စင်ဒီစိုးမိသားစုဒေါ်ဝင်းကြည်ဦးခွန်သိန်းထိုက်ဒေါ်နှင်းစန်ဒီစောတာခွန်မင်းသိန်းထက်ခွန်သိန်းထက်အောင်မောင်ဝင်းအောင်မနန်းတနာမင်းလွင်တာခွန်ခွန်ညံထွန်းတမီအီအီညံထွန်းမိသားစုဦးကျော်စိုးဝင်းဒေါ်အေးအေးမြင့်တမီနန်းနှင်းရည်ဝင်းနန်းခန့်ပွားမိသားစုပါကင်ကြီးဦးထွန်းကြီးမိခင်ကြီးဒေါခင်အောင်အားရည်စုရေး UK နိုင်ငံနေတမီမရင်ဝေမွန်မွေးနေ့ကုသိုလ်ကွိုင်လွန်သူခင်ပွန်ဦးခင်မောင်ဆန်းအားရည်စုရေးဒေါ်မေနှင်းပလဲတမီအေးထက်ထက်ဟန်မိသားစုမိခင်ကြီးဒေါညွန့်ညွန့်ဤ93နှစ်ပြည့်မွေးနေ့ကုသိုလ်တမီဒေါ်သစင်ကွိုင်လွန်သူဒေါက်တာစန်းရောင်ညွန့်နှင့်ကိုဇော်မျိုးတတ်တို့အားရည်စုရေးမိခင်ကြီးဒေါခင်ညိုဝင်းအားမှုတား၍ဒေါ်ဤတန်တာဖြူမခိုင်ဇော်လက်ဖြူမောင်ခန့်စော်တက်မိသားစုကျေးဇူးရှင်ဖခင်ကြီးဦးညွတ်စိန်မိခင်ကြီးဒေါ်မြင့်မြတ်တို့အားရည်စုရီတာဦးသိန်းဝင်းဒေါ်နွနွယ်ဦးတန်းဝင်းဒေါ်ယူယူမိုးတမီဦးကျော်သိန်းဒေါ်ခင်မစိန်ဦးကျော်မင်းဝင်းဒေါ်ဆန်းဆန်းစိန်မိသားစုတို့မှစုပေါင်းရှင်ကျင်းပပြုလုပ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လင်၍ကျေးဇူးအရှင်ပါမောက္ခကျောင်းဆရာတော်ဖရာကြီးမှတရားဒေသနာတော်များအောကြားချင်းမြင့်ပေးသနာတော်မူပါယံဖရာတိဘေတော်ကျေတော်ဆုံးခ ਾਇ ၍ယိုသေးစွာရှောက်ထားအပ်ပါသည်ဗျာထောင်384ခုနှစ်ဒုရလ39ရက်2023ခုနှစ်ဇန်နဝါရီလ29ရက်တောက်ကြနေ၌အွန်လိုင်းမှဟောကြားအပ်သောမနက်ကိုပြည့်တင်ချိန်မောင်းခြင်းအကြောင်းတရားဒေသနာတော်မနက်ကိုပြည့်တင်ချိန်မောင်းခြင်းဘယ်သူကချိန်မောင်းတာတုန်းဆိုရှင်မမောက္ကလကချိန်မောင်းတာမနက်ကြီးကိုပြည့်တင်ချိန်မောင်းတာကိုမရှိမနိကေမာရတိစနိယသုတ်တံမှာမတန်တင်ထားဖြစ်မာရဒိသနိယဆိုတဲ့စကားလုံးကိုဘာသာပြန်လို့ရှိရင်မနက်ကိုပြည့်တင်ချိန်မောင်းခြင်းလို့အဓိပ္ပာယ်ရတယ်။အဲရှင်မောက္ကလကမနက်ကြီးကိုပြည့်တင်ချိန်မောင်းခဲ့ဘူးတဲ့ပေါ့။အဲ့ဒါမဲ့ပါဠိတော်တွေပါတော့မပါဘူး။ဒီစာဓုစာစာတွေမှာထမရဲ့မနက်ကြီးကိုလေပင်ကိုခွေးတိကောင်ပုတ်ဆွဲပေးတယ်ဆိုဇာလန်နေလည်းရှိတယ်။တော့ပြိတ္တကတည်းမှာတော့မတွေ့မိဘူးလို့ထင်တယ်အဲ့ဒါ။ရှင်ဥပကုတ်လို့ပါတော့အဲ့ဒီရှင်ဥပကုတ်တရဲ့ဇာလန်ကတော့ဒီထေရဝါဒပြိတ္တကစာပေမှာမရှိဘူး။အခုကမနက်ကိုပြည့်တင်ချိန်မောင်းတဲ့မတန်ကတော့ထေရဝါဒပြိတ္တကမှာရှိတယ်။မာရတိစနိယတုတ်လို့ခေါ်တယ်အဲ့ဒါကိုခဏမှတ်သားနိုင်ကြရအောင်ဒါတော့ပါဠိတော်ထဲမှာဆိုထားတယ်မာရတိစနိယတုတ်အဲ့ဒီတုတ်ကိုရှင်နန္ဒကမတန်တင်ပေးထားတာတော့တခါတော့ငါရှင်မမောကလံမထေမြတ်ဟာဘက်ကတိုင်တုတ္တမာရခိရမြို့ပြိမဲ့ပြိထားတဲ့ဖေသကလာတော်အုပ်မှာသရင်သုံးနေထိုင်နေတဲ့ဘက်ခေတုဝိဟရတိတုတ္တမာရခိရိတုတ္တမာရဆိုတာခရောကတိုင်ဘိချောင်းကိုပြောတာ
တုံတုမာရလို့လည်းခေါ်ကြတယ်။နော်ရန်ကုန်မှာတော့တုံတုမာလန်းဆိုတာရှိတယ်။တုတုမာရဆိုတာမိချောင်းကိုပါဠိလိုတုတုမာရလို့ခေါ်တယ်။တုတုမာရခိရဆိုခိရကအတန်းဆိုတဲ့အဓိပ္ပာယ်ရတယ်။အဲ့ဒီမြို့တဲတုန်းကဖီရင်ဆရာကအတန်ပေးတာ မိချောင်းအော်တန်ကြားလို့ရှိရင်အခါရပြီမြို့တဲ့ဖို့ဘယ်နဲ့ရရမလဲဆိုအဲ့လိုခပေးတာဒါကြောင့်မို့အဲ့မြို့တဲတုန်းကမိချောင်းအတန်ကြားတဲ့အချိန်မှာဘယ်နဲ့ချပြီးတော့မြို့တဲတာဖြစ်လို့တူတူမာရာခိရလို့အဲ့လိုခေါ်တယ်အဲ့တချို့ကလည်းခိရတို့ခိရီတို့ ခိရီကတောင်အဝေးလမ်းကြီးရင်မိချောင်းကြီးတကောင်ဝတ်နေသလိုစင်စင်တူတဲ့တောင်ကြီးရှိလို့တုတ္တမာရခိရခေါ်တယ်လို့လည်းတချို့ကဆိုကြတယ်နော်ဒါမြို့နာမည်လို့ရမှာအဲ့ဒါမဲ့ဘေသကလာဆိုတဲ့တော့အုတ်ကြီးရှိတယ်အဲ့တော့အုတ်ကြီးကိုဘေသကလာဝနေမိခတာယေ อิติปตนีมิกตายีလို့ဓမ္မစကြဟောတဲ့နေရာကျတော့အဲ့လိုသုံးတယ်อิติปตนีมิกตายีมิกထာယဆိုတဲ့အဓိပ္ပာယ်ကစံကျွရီလို့ပြောတာနားကောင်နေကိုပြိမဲ့ပေးထားတဲ့တော်သို့သောဗမာပြည်မှာတော့မိကရာအောင်တော်ဆိုပြီးတော့အဲ့ဒါကိုခေါ်နေကြတယ်တကယ်တော့မိကတာယီက တော်နာမည်မဟုတ်ဘူးမိဂတာယကိုမိဂရာအောင်လို့ခေါ်တာတော်နာမည်မဟုတ်ဘဲနဲ့တော်ကဣတိပတနာတော်။ဘာကြောင့်ဣတိပတနာတော်ကိုမိဂတာယလို့ခေါ်တာတော့ဆိုတော့သာငဲ့တရိစ္ဆာန်တွေကိုမဖမ်းရမတတ်ရလို့ဖိမဲ့အမိန်ထုတ်ဆင်ပြီးတားမြစ်တာလို့ခေါ်တာ။အဲ့တော့မိဂတာယရဲ့အများကြီးရှိတယ်။ ခုလေရှင်မောက္ကလသာငဲ့တရိစ္ဆာန်တွေကိုပြိမဲ့ပေးထားတဲ့ဣတိပတနာတော်မှာတပည့်ဆက်ကြတရားဟောတယ်အခုလေရှင်မောက္ကလသာငဲ့တရိစ္ဆာန်တွေကိုပြိမဲ့ပေးထားတဲ့ပေသကလာတော်အုံးမှာသတင်းသူနေထိုင်တယ်ဒါအမှန်တရားသို့တော်လူတွေကသိနေပြိကတာရေကိုမိကရာအောင်လို့ဆိုပြီးတော့ခေါ်နေကြတယ်ဆာလပေးလာတော့မဟုတ်ဘူးအဲ့ဒါနော်အဲ့ဒီပို့ပြီးတော့ဆိုတာနိုင်ငံညာသားတွေကမိကရာယာကိုဒီယပတ်လို့ဘာသာပြန်လို
Tamin uyin lo adeve ya bi lo khane khe daw ma be tamin ni ri mwe tha de an ma india lu ri ya pi kra o phaya pu twa de lu ri twe le be tamin ni mwe tha amadi mika so da chi daw le chang shi de akon ni a long ko chong kho ra da chin de ko mika ra da lo kho de do de ma tu ga a long ko nai nai chin dat de nai yu de Ajau mika rasa, mika itu temen lu biar mesurus mika rasa temen mimpi mabo mau cinti itu mika rasa lu korang, no? Rasulure deh begaro, inggris lu segelung a, thank you hari isasir, thank you hari sura bime peter, temen temu re mau, aitu re masih deh tangge dari sini, mika peki. Cina jauh sih deh, kondor hari mana punya mika, ada mana piandanek kau ni mana punya Becky, soloraga, donge, doya interisan itu, mata ya macam saya subiru, piengah main tahu dahulu, mika, mika daya lu kore lu, dah, tiba, mah, lu mah, elo, semoga langga, peka day tu tu marah kiram yuk. Bima bicara, bida kalau doa jadi matrien, tahu ni.
Any chima, Shima Mogulaha, Tonsen, Tonans and Laya, Shihanda Boguria, Lona Widia, Dagone, Shihanda, the Yamatai, no mode, Drupu Tide, no, they are chin, they are not alone there. Shihanda Boguria, Lona. The short take on to me, Yanap, Shim, Bamalosi, Abaluro, Mohofu, Lona Widia, Dagone. Error Limbia, Shima Mogulanga. Chain Dorom Yamya, Sinyan shout. And then Sinyan shout that Chima. Say you want she did, Managa. Shima Ogla, yeah. One ego. A gondi leaf has been, you know, by the window. Go fill out him home, no? By us, look. Shima Mogulan, pay out wind on a lesser. Do up. One air wind of your eye, that should it, yeah, light and light on. No. A mom wally and you bite a yard. COVID 19 at what do it? Any Shimogulan, yeah, one air go, but not dear wind on it. And a Shimogulan, any neighbor. Lan shao vira jamo shao de Lan shao yin a ni shimoglanga say te dwe mi de ti ni nga bai ka khali li phit ni de ka nu kho me kou si garu garo u ya ma ta si dan min ni pe ri ko ye sain lai da ka pe ri pwa la da lu nga bai the ma By ten names, need a by ten little lady, the Lupiare. Pam Yapse Ballet, do so. Sing young and Nibido. Chomo dead. Kinder and Yama time, time, you know. Go cannot go to my pap, hit the lay, look. I am you be the cheat. I am you be the cheat, I dare, Cajaro. La la, smuggle and bite him. Virus, but not young lady. Error that data, no? Smuggling yet, one day yaw beetle. Urema, I managa yaw lady. Error smuggling up, yim yim yim, hey, you to my manna. Twit, twit, I bet here, twelve. Marta tagger down, we hate the Marta tagger that lager. Yes, of your name, yes, of your yet to be daddy, who mean to come up in it. Twang, I write him in it. Marty, hoddy, digarada, I die at Tokaya. Mindy, low, sell low, that's him, me to call him. No, she, mammy, so you rip, she leave me. And I don't twang, I write him up in it. Smuggling up, pure it, come. Manda, dear. Say, take a do it. Tiko roga, nago, mammy, mamma, dibe, hemana, nabite, twa. Nago, manyas, and it, yes of yahoo, manyas, and it, yes of yah, to be thou, doka, my bean it. To be thou, doka, be, eh? Piao, doka, be, I yodo. Add me, you doka, be, me bow, let doka, be, I yodo. No, I yaw, piao, let doka, be, eh? Paya to be that I would like to come in. May Erelu took up be me, ye she so jury chili me. Lud he go to a yora are. Mammy and men, yonida, chime. Do say ya, Doma. No, do got the baby. Do say ya, Gorma, Payado, Nago, Chachim yena mobo. Do I look do you like that, Kama? Shimamona and Chachin don't be up your idea. A yoda mago Mendy do doing it as a langa did. No man could do doing it. Do say I don't want, I bite it. Oh, do say I don't want it. I go Chachin and I'm of who? Tigoro Yambi of your anima. Do got the view where she did it. Do say I don't want my mean mulu mean doing it. I'm all I mean, me with the Changa do it. Do you be a toy? I bet him, Ninan.
အဲ့လိုပြောလိုက်တဲ့အခါကျမှမန္တကြီးကအော်ဒီကိုတော့တကယ်မြင်တာကိုသူတကယ်သိလို့တကယ်မြင်လို့ပြောတာပဲငါစိတ်ကြံတော့သူသိတယ်ဆိုပြီးတော့အော်မြင်လို့ပဲငါ့ကိုပြောတာဆိုတာသိပြီးတော့မန္တကြီးဟာရှင်မောကလန်ရဲ့ပဆက်ကနေထွက်ပြီးတော့အဲ့ဒီ ရှင်မောကလန္ဒရင်တော့နဲ့ကြောင်းရဲ့တကားမကြီးရဲ့တကားပေါင်လေးမှာယက်နေတယ်။မသွားသေးဘူးကြောင်းထဲမှာကပ်နေတယ်။နော်။ပဇက်ကတော့ထွက်သွားတယ်။စကားပြောလိုက်တဲ့အချိန်လေးထွက်လိုက်တာနဲ့တူပါကြာတယ်။ဝင်တော့ကတော့နှာခေါင်းကဝင်မှုထွက်တယ်။ထွက်တာတော့ပဇက်ကထွက်သွားတယ်။အဲ့ဒီကပဲဝင်မှာပဲ။နော်။ဒီကြတော့ပဇက်ကထွက်သွားတယ်လို့ပြောတာ။အဲ့မှာထွက်ပြီးတော့ တကားပေါင်ကိုမိပြီးတော့ရက်နေတယ်အဲ့တော့ရှင်မောကလန်ကတော့ရှောက်ပြောပြန်တယ်ဟေးဆေးရုံမှရှိတယ်မနဲ့နော်မင်းတကားပေါင်ရက်နေတာဒါမမြင်ဘူးလားအောင်မေဒါမမြင်ဘူးလို့အောင်မေမနေနဲ့ဒီနေရာမှာလည်းမင်းတကားပေါင်မှရက်နေတာငါသိတယ်ငါမြင်တယ်ဆိုပြီးတော့ရှင်မောကလန်ကစဉ်းစားလိုက်တယ်ဒီကောင်ကဘာဖြစ်လို့ဒီမှာလာပြီးတော့ကတ်နေ ทุกข์ปี้จินเนี่ยสิทธิ์ตัดนี่สิรู้ต่อจากจ้ะรอยันตังฆาฤทุกข์ไล่ปี้นี่เลยมั้ยตื้อรอช่อเปียวออกมาเว้ยหลุเตี่ยวสาช่อหยังเปี่ยวเลยนี่ตะเรษาน้องคุยฤาฤไก่ตัดแต่คุยโอ้เอ่อทะญัญลิบาฤจุยมုံลิบาฤจุยพี่รอปั่วตัดไปไล่ลุษิอมีนะล่ะช่อใจมันนั่นก็เลยไอ้หลุไอ้ช่อใจ ရှင်မောကလန်ကဆိုင်ကုတ်သုံးတာပေါ့ဒီနေရာမှာဒီကောင်းတော့ချော့မှရတော့မယ်ဘာဖြစ်လို့လဲဆိုသူဒုက္ခပေးခြင်းငါဘိုက်ထဲတော့ဝင်နေတယ်ငါဘိုက်ထဲတယ်မကဘူးအမြင်နဲ့လို့ပြောတာတောင်သူကဒီတကားပေါ့မှာလာကတ်နေပြန်မသွားသေးဘူးဒီနေ့ဒုက္ခပေးမလို့နေမှာဆိုပြီးတော့ဆွေမျိုးဆက်တဲ့အနေနဲ့လူတယောက်မင်းနဲ့ငါအမျိုးတော်ပါတဲ့ကွာ အမျိုးတော်တော့မင်းနဲ့ငါနဲ့တနေသေးတာပါတရားထဲသားပါဆိုရင်ရှင်းနေသွားတယ်အဲ့တော့ရှင်မောကလန်ကဒီမန္တန်နဲ့သူကအမျိုးဆက်ပြတယ်အရင်တော့ကအဲ့ဆေယုတ်မှရှိတဲ့မန္တန်အရင်တော့ကဒုတိဆိုတဲ့မန္တန်ရှိခဲ့ဘူးတဲ့အဲ့ဒီဒုတိမန္တန်ကြီးရဲ့နှမကကာလီလို့ခေါ်တယ် မင်းကအဲ့ဒီကာလီရဲ့သားနော်မင်းကကာလီရဲ့သားငါကမင်းကငါရဲ့တူတော်တယ်အဲ့ဒါငါတို့မှာမွေးတာမင်းအတူဆွေမျိုးစားလိုက်တာမင်းနဲ့ငါနဲ့မျိုးတော်တယ်ရှင်မောကလန်ကတချိန်တုန်းကသူကလည်းမနှက်ဖြစ်ခဲ့ဘူးလားမနှက်ဖြစ်ခဲ့တယ်သူ့နာမည်ကဒုတိတဲ့ ทุติสาဖြစ်စိတ်တဲ့လောနောက်ရှိပြတဲ့မနတ်ทุติဆိုတဲ့မနတ်သူဟာတဲ့ဘဝအရှိဘဝတော့ငါทุติဆိုတဲ့မနတ်ဖြစ်ခဲ့တယ်အဲ့ဒီทุติဆိုတဲ့မနတ်မှာကာလီဆိုတဲ့နှမတယောက်ရှိတယ်မင်းကအဲ့ဒီကာလီရဲ့သားဆိုတော့မင်းကငါထူလို့ပြောတာဆွေမျိုးစားလိုက် ဆိုပြီးတော့အဲ့ဒီအကြောင်းလေးကိုပြောပြဆက်ပြီးပြောပြအဲ့ဒီချိန်တုန်းကငါဒုတိမန္တဖြစ်နေတဲ့ချိန်တုန်းကဒီဘဒ္ဒကဘာမှာပထမဦးဆုံးကကုသဏမြတ်စွာဘုရားပွင့်လာတဲ့ကကုသဏမြတ်စွာဘုရားမှာဝိတုရဆိုတဲ့ရဟန်းတော်နဲ့သင်္စီဝဆိုတဲ့ရဟန်းတော် အဲ့ကတော့ကနှစ်ပါးရှိတယ်တဲ့အခုသာရိပုတ္တရာတို့မောက္ကလန်တို့လို့ပေါ့နော်လက်ရရံကဝိတုရဝိတုရဝိတုရလဲဝဲလဲဝဲရံကသင်္စီဝရတဲ့သင်္စီဝရဆိုတာဒီနာမည်ကအခုချိန်နဲ့မြည်နော်သင်္စောသင်္စာရု တင်စာရုပ်ပါလို့အဲအိန္ဒိယမှာအခုချိန်ထိမဲ့ရတဲ့ဒီနာမည်တင်စီဝါသူတို့အတန်အတွက်ကတော့တင်စီဝါလို့မဖတ်ဘူး
สันจีลูกขอสันจีสันจีสันจีกันดีดูเอลูกขอตัวเสียแต่ช่วงนั้นแม่เรียดีบาลีนั้นแม่เรียอากูอินเดียนั่งมาวันจีโจยนั้นแม่ก็นเรนดราโมดีสอ๋อนเรนดาสุระบาลีลูกจารอนเรนดา ลูรู้กูสัวตัวตู่โมดีสัววันเมื่อวันนั้นพี่เอาได้ตู่ทุรุพี่เอาละไอ้หน้าแม่ตู่ดูเอลูกไอ้เนี่ยหน้าแม่เดียดีบาลีลูกหายไปเอ้าวิจูระเนี่ยเต็นสีว่าสุดเลยทวีนบ้าสีเลยไอ้ทวีนบ้าเรามาวิจูระสุด แต่ยังพอเอ็มดัมมันทุ่มชนเลยใช่ไหมฉันได้บอกแล้วเลยอย่างที่ที่ดันที่ตู่ตู่เย็นยามเย็นยาโก้ประตูมันมีอยู่ตู่สองยันไหนเนี่ยดาวเดียร์อยู่ประตูมันตู่เนี่ยดันนู้นสองยันไหนอยู่อดีตยันได้จีมาเลยยาสบายเลยอย่างมาแต่ยังพอเรนี่ยามาทุ่มชนเลยเต็นสีว่าสุด ชิมอกลันลูกตะกูจีเรปกุแล้วว่าอย่างเออคนนั้นวิจูระลูกขอรหาทุชาเรวันสองหมู่เป็นไหนตุ้มยานเนี่ยตุ้มยานมาทั้งสองไหนเนี่ยดาวงูทั้งสองลูกวิจูระทุชาเรดาวงูทั้งสองเนี่ยปกุสุดเลยนั่นเองลูดีมยานเลยเออเต็นสีว่าสุดเลยก็รู้กันแล้วตะกูจีเร ตัวเต็มสีว่าลูกจีมีอะไรหาป้าจังลงสอตัวโตเร่มาโตเร่ยาวนี่เลยครับเชื่อสิแต่เป็นเอานี่ไทยนี่เลยครับเชื่อสิแต่สิ่งยิ่งเด็ดเด็ดสาวองค์ดูคุณมาเยาว์นี่เลยครับเชื่อสิอันนี้เรื่องกูนี่รอดแต่มาบ้านเวียนซาบีนี่เลยสินี่รอดแต่มาปัสสาวะชกเพชรจามีรอดใส่เสื้อได้ใส่เสื้อใจอยู่อารมณ์ชกอารมณ์ลูกท่าน ใส่เนี่ยปฏิธรรมสิตัวมาสโลชินโอ้ลูดียาหัดตีตัวอะไรกันมันเล่าดอดเลยตัวลูดีเนี่ยมันดูระบาดเลยลูดีก็ยาสีปตาระเปียดเลยอ๋อที่รอดตัวมาบ้านเวนซายมียาสีปตาระสีเลยลูดีมาโกงเว้ยมีสีรอบูที่รอดตัวมาบ้านเวนซายเนี่ยบอกว่าโกงเว้ยสีเลยมันเล่าชาระเจนตูดูเว้ย แต่เราไม่ใช่เราไม่รู้ดอกอันนี้เต็นสีว่าสุดเลยกูรู้ว่าเอ้ยที่เป็นเอามาเต็นยาวีระนาเต็นยาสุราสิขันรามุวีระเต็นยาสุราสิมัตตามุวีริยดาสุราสิขันรามุสุลุรังสิบเป็นเสียอะกงลุงชงยิ่งหน่อยเลยพอรีจีเวจันนี่ อ๋อแล้วสรุปที่เป็นออกมาทายยังจีนิโรธธรรมะเป็นยาวีรนารุเอชุนีย์นิโรธธรรมะเป็นเวนซาบิโรทายนี่แล้วทายนี่เรียกข้ามานัวจังนารีเสจังนารีเลียหลงันลูกเด็ดลูรีขี้ตัวเรียอันที่เป็นอาพิชตัวเราเนี่ยนิโรธธรรมะเป็นเวนซาเนี่ยเส้นสีว่าอุจิระเด็กอันที่เป็นมาชูลูเลมลูที่เป็นออกมางดูจีทาย อ่าที่กูรออย่างกูดูจีเต้นี่วีกูดูจีเปียโนมูนี่วีสูบีรอเทนนี่สูบีรอไอ้มันดูมิชูทายอ๋อดูเรียเต้นี่วีเทนบีรอวีเต้นอยู่ปีทายคนเนี้ยดีเนี้ยอะไรรอมาช่วยอู้ไอ้กูดูปงจานได้ไหมเทนนี่เนี่ยปงบีรอมิชูทายอันนั้นเยอะจ้ารอตัว นี่เราได้มาบ้างก็ท้าวีมีอะไรมาส่งข่าวไว้ไอ้เจ้าดูเรียฮะที่กูรู้มันเนี่ยตีที่นี่พยัญชนะวีเต็นสีว่าสินนี่เลยได้สินนี่เลยมาเดี๋ยวสินนี่เลยที่นี่มีอะไรมาส่งข่าวนี่เลยสูบีรอที่กูรู้ฮะอ๋อจะก่อนเนี่ยทายาจีเวียโนมูเร่บีรอเล็บยามบีรอเดว Ada seni biasa, so biro luri ada tu, tensi wa,
Pian biro deshine kuro, tan sura tafan, siwa sura deshina. Tafan bian deshine kuro velo, so biro duria dima bujare. Era arikega tu chare, check lady biopia. A dreja only rubiona. Ey, ey, luchima. Shimogala, ye alone, shimogala, bian biopia, no? Ey, do a nga, do di mana. To the man up, she don't I say, ma. Ah, Tilu Cochintilas, Gaune Gurori, Chengone Gurori. Turu Pevoa Lare, the Dwareka, Bayon Dware, Sura. Palo Nijare, Sura. Turu Baba Winnie, Pedama Mandu. To Lilumia, Lilumia. Piano Muda and Lilumia. นี่รอดะตัวบ่าวินซาตายแล้วไล่ชะลุเหมียวเปี่ยวเลยตูตะโกเนี่ยไล่ชะล่ะน้องบ่เปี่ยวเออดีโกรอนี่อ่ะเปยยอกๆตั้วมามะติอูโซบิ่ดตะแต่เนาะตูอ่ะใส่กูล่ะชัวตูยวนตาฤกูวินปูปิ่ดทีโกรอนี่เปยยอกๆตั้วมามะติลุตูรู้เยใส่ตัดดิ ပြောင်းလို့ပြောင်းညဆိုပြီးတော့ဘာလုပ်တုံးဆိုရွာသူရွာအဲမြို့ဟိုရင်းမလူတွေအဲမြို့သူမြို့သားတွေလူတွေကိုဝင်ပူးပြီးတော့တိုက်တွန်းတယ်ဆဲကြတဲ့ဒီကိုရော်တွေကိုနော်ဘုန်းကြီးတွေ့ရင်ဘယ်နာတွေ့တွေ့ဆဲနေမင်းကစားဆဲကြအပြစ်တင်ကြချိန်မောင်းကြညှင်းဆဲကြ ထုံးနဲ့ရိုက်ကြခဲနဲ့ပေါက်ကြဒီကိုရော်တွေကိုဒုက္ခမျိုးမျိုးပေးကြလို့အဲ့လိုဒုက္ခပေးလိုက်ရင်ဒီကိုရော်တွေဟာဒေါသထွက်ကောင်းထွက်လာမယ်အဲ့ကြရင်သူတို့ဘာလုပ်တယ်ဆိုတာငါသိရမယ်ပေါ့အဲ့ကြမှာငါအခွင့်ရမယ်သူဒီမှာနတ်ကစိတ်ကူးနဲ့ချမ်းစီပြီးတော့ပြည်သူပြည်သားတွေရဲ့ကိုယ်ရဲ့ဝင်ပူးပြီးတော့သူကလာကြဟေးဒီကိုရော်တွေကိုဆဲကြတာ နှိမ့်ဆက်ကြတာအဲ့လိုလှုပ်လို့ရှိရင်တော့ဒီကိုယ်တော်တွေစိတ်သက်ပြောင်းလဲကောင်ပြောင်းလဲသွားလိမ့်မယ်အဲ့ဒီလိုပြောင်းလဲသွားရင်သူတည်အတွက်တော့အခွင့်အရေးတရားပဲသူအခွင့်အရေးရကြတဲ့လောက်ခိုင်းတယ်အဲ့တော့သူတည်မနာအလုံးမရှိအလုံးရှာပြည်သူလူထုတွေရဲ့ကိုယ်ထဲမှာဝင်ပူးပြီးတော့တကယ်ကိုယဟန် ယဟန်ဤဥစေဘူးလူတွေကိုတိုက်တွန်းတော့ဆဲကြတယ်ဆဲဘုံဆဲနေဒီထဲပေါ်ပြထားတာမုံနကကဒုံးနေကဒုံးယုတ်တွေသဗ္ဗနကယဟန်ယုတ်တွေအိဗာခိုင်းပတ်တွေကိနာကိနာနော်ဆန်းနေနေဖန်နုပါရပစ္စာပြမမင်းရချေပြမမင်းကြီးရချေဗမုဝမွေးတဲ့ကောင်းနေ သူတို့ဆဲရတဲ့ကလုံးနော်စာရင်နောမှာစာရင်နောမှာစာရင်နောတမစာရင်နောတမဒီပတ်တဲ့ခန္ဓာသူတို့ဟာတရားထိုင်နေတရားထိုင်နေဆိုပြီးတော့လေခုံငိုက်ဆိုင်မျက်နှာကြီးအောက်ချမတုံမလို့ခန္ဓာကိုယ်ကြီးတွေနဲ့ကြမ်းမှိုင်းပြီးတော့နေကြတယ်ဥပမာမယ်ညအခါမှာစီးခွက်ဆိုတဲ့ကောင်ကချောင်းနေတာ တဲ့ဘယ်မှာနေကြည်နေဘယ်နာကကြွက်ထွက်လာမလဲလို့ကြွက်ကလေးတွေကိုဖမ်းနေလို့စီးခွက်ကချောင်းနေတဲ့ပုံစံမျိုးဒီကိုရော်တွေနဲ့အဲ့လိုကုံချောင်းချောင်းလုံနေတယ်ပေါ့နောက်ဥပမာမယ်သူကဥပမာလေးနဲ့ပြောပြတာနော်နောက်တစ်ခုကမြေခွေးဆိုတဲ့ကောင်ဟာမြေကမ်းပါးကိုမြေပေါ်မှာမြေကို ခုံရင်ကနေပြီးကမ်းပေါ်ရောက်လာတဲ့ငါးများရှိလို့ရှိ냐ဆိုပြီးတော့မြစ်ကိုချိပြီးတော့ကဘာရံမှာထိုင်ပြီးတော့ငါးပေါ်လို့ပေါ်လို့ဆိုထိုင်ပြီးတော့မှိုင်းပြီးစောင့်ကြည့်နေသလိုဒီကိုရော်တွေလည်းအဲ့လိုမှိုင်းနေကြတာနော်အဲ့လိုမှိုင်းနေကြတာနောက်တစ်ခါကြောင်ဆိုတဲ့အကောင်ဟာလဲအင်ဂျူအင်ဂျာအင်နာဂျူအင်နာချာနော်ချောင်းဂျူချောင်းညာမှာကျွတ်လာတွေ့အောင်လို့ဆိုပြီးတော့ချောင်းနေတာ
ကျောင်းစရကောင်လဲကမ္မထိုင်တယ်လို့ပဲတကလေးမျက်စိလေးမိတ်ပြီးတော့အဲ့ဒါသူစဉ်းစားနာကြွက်ပဲသူနားသာဖြတ်မပြေးနဲ့ထားလိုက်တယ်နော်အဲ့ဒီလိုမိုင်းနေသူတို့ဒီကိုရော်တွေလဲတရားထိုင်နေကြတာဒါတွေလုံနေတာနေမှာနောက်တစ်ခါမြင်းအိုမြဲအိုဆိုရမြဲဆိုတဲ့အကောင်ကမြင်းလောက်မကြည့်ဘူးလေဝန်ထမ်းတဲ့အကောင်လေးတွေခတ်တော့ပါဆို အဲ့ဒီကောင်းနေရလဲအသက်အရွယ်ကြီးတဲ့ခါကျတော့ဒီတိုင်းလှွတ်ထားတဲ့ကဟိုချောင်းဟိုချားသွားပြီးတော့ချောင်းကျောင်းမှာအိပ်ပြီးတော့မိုင်းနေကြတယ်အဲ့ဒါလိုပဲဒီကိုရော်တွေဟာတရားထိုင်နေဆိုပြီးတော့မိုင်းနေကြတယ်လို့အဲ့ဒါလို့သူကချင်းမြင်ပြီးတော့လူတွေကိုဒီချင်းနေတွေပြက်ပြင်းအောင်ဆဲခိုင်းတာ အဲ့ဒီချိန်မှာမနက်ကဝင်ပူပြီးလူတွေဟာလူစိတ်ပြောက်ပြီးတော့ဆဲကြအေးကြတယ်တကယ်သူတော်ကောင်းရဟန်းတွေကိုဆဲကြပြုတ်ကြတဲ့အခါမှာလူတွေရှေးဘုံရအပြင်အဲ့လိုဆဲတဲ့လူတွေဟာတည်တဲ့အခါအပင်ငယ်ရကြကုန်ကြအဲ့ဒါမနက်ဝင်ပူပြီးတော့ဒုက္ခပေးသူတို့စိတ်နဲ့လှုပ်တာမဟုတ်ပေမဲ့လို့သူတို့စိတ်မဟုတ်ဘူးဆိုပေမဲ့လို့ 50-50ဖြစ်မှာပေါ့။အော်သူတို့စိတ်ပြောင်းအောင်လုပ်လိုက်တာ။ဘုန်းကြီးမြင်ဆဲကျင်စိတ်ပေါက်လောက်အောင်လုပ်တာ။ဆဲတာတော့သူတို့ဆဲတာပဲ။တို့ပဲလုပ်တာပေါ့နော်။အဲ့တော့သူတို့ကဆဲရကြတော့တည်တော့ငရဲကြကုန်ကြ။အဲ့ဒီခြေနေကိုကြည့်တဲ့အခါကကုသနာမြတ်စွာဘုရားအဲ့ဒီခြေနေကိုတည်ပြီးတော့ရှမ်းနေကိုတတိပေးတယ်။ ရဟန်းတို့ထုတိဆိုတဲ့မဏ္ဍကလူတွေကိုဝင်ပူးပြီးတော့ယဟန်တွေကိုဆဲရင်းနေတယ်အကယ်၍များဒီကိုယ်တော်တွေဆဲလို့စိတ်ဓာတ်များပြောင်းသွားမလားဆိုရွေးချက်နဲ့ဆွဲနေတယ်အဲ့တော့ယဟန်တို့လာကြမင်းတို့ဒီနေ့ကနေစပြီးတော့မေတ္တာဘာဝနာနဲ့နေကြရှင်နေမှာဒေါသမဖြစ်အောင် သူတို့ဘာလို့လို့ဒေါသမဖြစ်အောင်မေတ္တာနဲ့ကာကြဆဲမေကျိမောင်းမေရိုက်မေနှက်မေမေတ္တာနဲ့ပဲနေဘယ်သူ့ဘောမှာမတုတ်ပြန်ညာနဲ့မေတ္တာစိတ်နဲ့နေကြသူတို့ဘောမှာအကျဉ်းတရားထားပြီးတော့ဒုက္ခရောက်မဲ့လူတွေဆိုကရုဏာပွားပြီးနေကြနော်သူတို့ပြောပါစေဆိုတဲ့မုရိဒတရားပွားပြီးတော့နေကြ သူတို့လုံးသမ्या ပေါ်မှာလိလိရှုထားတဲ့ဥပ္ပခာနဲ့နေကြတယ်။မြတ်စွာဘုရားမေတ္တာကရုဏာမုရိဒာဥပ္ပခာဆိုတဲ့စိတ်တတ်တွေနဲ့နှလုံးသွင်းနဲ့နေဖို့ယဟန်တွေကိုတိုက်တွန်းတာ။တိုက်တွန်းလိုက်တဲ့အခါယဟန်တို့ကဖြစ်မစိုးလေးပါးနဲ့မေတ္တာနဲ့နေတယ်၊ကရုဏာနဲ့နေတယ်၊မုရိဒာနဲ့နေတယ်၊ဥပ္ပခာနဲ့နေတယ်။အဲ့လိုနေချတာ။ ရသော်ဘုရားဆုံးမတဲ့အတိုင်းအဲ့ဒီယဟန်တွေကလိုက်နာပြီးတော့နေကြတဲ့အခါမှာဟုတ်ဖယ်နေရရောက်ရောက်ယဟန်တွေကမေတ္တာမပြတ်အလုပ်နေကြတဲ့အခါမှာသူရဲ့ဟိုယဟန်တွေစိတ်ဆိုးအောင်လုပ်တာစိတ်ကမဆိုးတော့ယဟန်တွေစိတ်တက်ပြောင်းလောင်အောင်ကြိုးစားတဲ့စီမံချက်ကြီးကပြတ်သွားတယ်ယဟန်တွေကပုံမှန်ပဲ မတုံမလုံးနေကြတော့အဲ့တော့သူတိမန္တကတက်ကနစ်ပြောင်းမြန်တာဒီကိုရော်တွေဆဲလို့တော့မရပြန်ဆဲလို့မရတဲ့အခါကျတော့သူကတမျိုးပါလို့တော့ဒီကိုရော်တွေရဲ့လာရကတိငါမသိဘူးအဲ့ကြောင့်မို့ဒီကိုရော်တွေကိုလူတွေထဲဝင်ပူးပြီးတော့နော် ကိုယ်တော်တွေကိုယုတ်သေးလေးစားအောင်ဖလူအောင်တန်းအောင်ဆိုပြီးတော့ကောင်းတဲ့ဘက်ကနေတခါစမ်းကြည့်စိတ်ဓာတ်များပြောင်းလာမလားလို့ခေါ်အဲ့တော့ဒုသိမန္တဟာလူတွေပြေးတတ်တယ်ဝင်ဖူးဝင်ဖူးပြီးတော့လာကြလာကြရဟန်းသံဃာတွေကိုချက်ခိုးကြယုတ်သေးပေးကြမျက်မျက်နုံနုံနေချပူဇော်ကြမင်းတို့ပူဇော်မယ်ဆိုလို့ရှိရင်သူတို့စိတ်ဟာတမျိုးတမီဖြစ်လာလိမ့်မယ်အဲ့လိုဖြစ်လာလို့ရှိရင်
ทุกทีพอรอชานส์จะคุยอะไรมาเว้ยลูกคุยยังได้คุยยังได้เนี่ยลูกสาวเราลูเรียวเว้นปูบีรอคนน่ะยังต่างกันด้วยยูเดียงลูเรียลูเดตาบาลีเรามาที่ลูเดนลูกสุดท้ายละเอริลูเรียฮะที่ลูยังต่างกันเรื่องยูเดลิซานเนี่ยใส่ลูเดียขจารคุดูรียาบีเตรันเตรันนับยี่ยาวจาร์ ที่ไรที่ไรนับอย่างไอ้เธอเรามาบาริบยาทารุสโลชิทุติมันนั่งก็งงงายยันดารีจวัดลุลูกุยเอ็นลีรีเอ็ดเป็นเทพยามาปันนี่คู่นี้ลุลูเนาะคู่นั้นมายันนั้นสับยันเนี่ยดีนั้นมายันนั้นสับยันเนี่ยคู่กรรมบ้าก็ยี่จีว่าเช่าตระมียี่จีเนี่ยชิรามทีบูรุทเรียนนี่พี่น่ะมิวส์ไม่บอกเนาะ พาดาดีฮะกูลูดีลีซ่าอ๋อมิวส์ผมพี่อะไรลูกทุกส่วนเลยเนาะเอร่าจะลูดีฮัจจิโนลีซ่าบีกูต้องกังวลด้วยนะพี่ยาคนนี้เอร่าลูดีก็ปูโซบีจิโนอาชากูเกลาราลีมีอะไรข้าจารอเมื่อสบายยังฮันนี่ขอบีรอดดีไปเลยพาดาดีไปรุ่งส่วน ลูดีการ์เรมันนั่นเองไต่ต้นเจนนี่ที่โน้ยูดีลิซามูรีเราจะเลยไหมเสียดเปียงจูดาลีไหมท้าวีแม่ลูกกูกูเว็บปูโซลูปิซิลีวารีลูลูดังลูพี่เด็กขามาโอ้ลอบะมาพี่ยาวเสียงนั่งตรงหลงมุมมาพี่ยาว ยาสับยากรรมฐานเลี้ยงกูขอได้ไหมเขาได้จีวาลาลูกเสียงเนี่ยดูอะไรลูดูดันดูลูดูลูดูเรียมยาลาเรียบสิริมยาลาเรียบสุรุษย์เองเสียงเนี่ยลอบารีบูชีลาปุรุษย์ยานีบอกเลยยานาเรียร้องเสียงดาวบอกปุรุษย์ยานีนี่เนี่ยดาอันนี้เป็นลานไหนชิโนกูเวเรบุกุริมยาลาเรียกลอบารีดัลลาเลยเอร่ากูกาเวบุนี่เนี่ย คนนั้นว่าโทษะพิมพ์มาโก้เสร็จแล้วอะไรก็โทษะพิมพ์มาโก้นู่นไม่ได้เนี่ยกาวเวปีละแต่ยังตาพี่ยากระกุตันนั้นยังสบายยังนี่กาวเวพิมพ์หรออะคู่จะรอโลบะพิมพ์เสียพิมพ์อะไรก็โลบะกูกาวเวเรนี่เนี่ยกรรมฐานลีกูขอเลยพี่ยากระกรรมฐานลีกูอ่ะนับมาดีก็อัตุบะนุปติลูเรีย ประตูบ่อแบบเชฟเชนชิ้นอยู่กู้เงินแต่เอาสิ่งนี้เพื่ออะไรสรุปสิ่งนี้ประตูบ่อดูแต่เอาสิ่งมันจะเอาลุยขันนายเชื่อใจยาบัตรีเสียรีกูดุยจ้าเอร่ารีกูชูจ้าลูกสรุปแล้วดูค่ะประตูแบบเชฟเชนเอียท่าไรยันนัดติดตั้งเสียมาตั้งเสียนุสิขันนักกู กูบอกตัวละมาว่ากันทัดเดียร์ดีฮะเปย์ยามาไม่ใจน้ำซิวตินท่าเสียดคุ้มน้ำซิวชวนเสียอดีเว็บเสร็จโซ่งอะไรโซ่งอารมณ์ดีจังมาเว้ยตัวนี้เทมาเบียดจะได้ยังก้มชูเออเอริอดีกว่าขณะกูยี่มากันดีปุ่นนี้มากู มากันดีอะมากันดีสนิมเอาหนังกูยังสอบยาพี่เอาตัวไปคิมีวิจารณ์มดักรีตาปูนังปาราปินันตั้มพุทธิโตนาเอเซมากันนี่อพวัชิไลเมสเอโนดาลีอะพุยพุยดุลีอะลาลาซาจีเดมีเนตุเดงอะมากันนี่อะ ชิคเกนเซียลีโชว์เซมิเนลูชิตอังกฤษจะกล่าวเลยได้ยินยอดมาพิวตี is skin deep อ่ะบอกอย่างนี้เวลาเอร่าผมยังสอบยากจุ้งกูยากมองตากรีดาปูนันจริงจริงเงี้ยเปลี่ยนนี่ละถ้าจะว่าชิลล์ในดอมที่จะมูดูเปลี่ยนอะไรได้เลยเอ็งเอร่าอัตุบะดูปฏิเว ขณะกูเย่ไปดูขณะกูแบบเฉยๆมีอุตส่าห์เรียกขณะกูแบบเฉยๆ
ဘယ်သူခန္ဓာကိုယ်ပဲဖြစ်ဖြစ်အတုပါမတင်တယ်မစင်ကြဲတဲ့အရာတွေပြည့်နေတယ်လို့သူတို့ဆိုတော့စာပေကျမ်းကမှာတခုတည်းမှာအကိမ်ပြင်းများတဲ့ခန္ဓာကိုယ်အတွင်းနဲ့အပြင်းများလှန်ထားလိုက်ရင်ကိုယ်ကအပြင်းမကအကြီးပြားလေးနဲ့အုပ်ထားတယ်အကြီးပြားလေးနဲ့ဖုံးအုပ်ထားလို့ကြည့်ပြရှူပြရှူနေတာတဲ့ပုံတရံလေးနဲ့အကြီးပြားလေးနဲ့အုပ်ထားတော့အနံ့တဲ့တွေကိုတော့တင်လုံးနေတယ် အကယ်၍မြအတွင်းပြင်လှန်လိုက်မယ်ဆိုရင်အတွင်းထဲကနေပြင်ထုတ်ပြင်အားဟာအတွင်းထဲပဲဆိုရင်ဘလောက်များဆိုးလိုက်မလဲသူဆိုတာเนาะအဲ့တော့လောဘမဖြစ်ဖို့အတွက်အကာအကွယ်လုပ်တဲ့အနေနဲ့အတုပ္ပနုပ္ပတိဒီမတင့်တယ်တာကိုအချိန်ချင်းထပ်ထပ်မြင်အောင်ကြည့်ဒါကမ္မထာတစ်ခု ကိုယ်ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ကိုယ်ခန္ဓာကိုယ်နဲ့ပတ်သက်တာဖြစ်စေသူတို့ဘာခန္ဓာကိုယ်နဲ့ပတ်သက်တာဖြစ်စေမတ္တရိစရာအချက်လက်တွေကိုအချိန်ချင်းကြည့်ပြီးတော့တွေးတော့ဆင်ခြင်ပါတဲ့ဒါတစ်ခုနောက်တစ်ခုကအာဟာရပဋိကူလတင်ညောကိုစားတဲ့အစာမှလည်းပဲယွန်းစရာကိုနှလုံးသွင်းပြီးတော့စားပါအဲ့တော့အာဟာရပဋိကူလတင်ညာဆိုလောဘမဖြစ်အောင်ထိန်းသိမ်းတာပဲဒါလေ အစာဆိုတာလည်းတေချာစဉ်းစားကြည့်ပါဇက်ထဲရောက်သွားတာနဲ့ဘယ်သူမှမစားကျင်တော့ဘူးလေပါဇက်ထဲရောက်သွားရင်ပြန်ထုတ်ရင်ဘယ်သူစားအောင်မလဲမတီတော့ငငယ်တော့တော့စားမှာပေါ့အဲပါဇက်ထဲထုတ်လာတဲ့ဟာပြင်ပြင်မဲ့ရောက်သွားရင်မစားတော့အဲ့တော့အစာရဲ့ရွှေရှားပွဲတွေကိုနှလုံးသွင်းပါတဲ့ဒါကမ္မထာတစ်ခုအာဟာရပဋိကူလတင်ညာ နောက်တစ်ခုကသဗ္ဗလောကေအနပိရတိတင်ညာလောကကြီးတစ်ခုလုံးမှာပျော်စရာဟူသည်၍မြူမြတ်ရှာမတွေ့ဘူးဘာဖြစ်လို့လို့ဆိုရင်ထာဝရပြောင်းလဲနေတဲ့အရာတွေဖြစ်ဒါကြောင့်မို့လို့ပျော်စရာနှစ်ချိုက်စရာလောကကြီးမှာရှာမတွေ့ဘူးဆိုတဲ့ဟိုနှလုံးသွင်းနေထိုင်မှုနောက်တစ်ခုကတော့သဗ္ဗသင်္ခါရေတုအနိစ္စာနုပ္ပတိနော တင်္ခါရတရားမှန်တယ်ဗျာဘယ်အရာမှမမြဲဘူးအလုံးအားဖြစ်ပြီးပျက်စီးသွားမှာကြီးပဲဆိုတာကိုရှုပါတယ်ဒါကမ္မထမ်း၄ခုပေးထားတယ်အဲ့တော့ချီညိုကိုးွယ်တဲ့ပုဂ္ဂိုလ်တွေများလာလို့ရှင်ဒီကမ္မထမ်းနေနဲ့ကာရမှာခုနကတုန်းကစောကားတဲ့ပုဂ္ဂိုလ်တွေအတွက်တော့မေတ္တာနဲ့ကာကရုဏာမုဒိတာဥပက္ခနဲ့ကာဒါလက်နဲ့ပဲเนาะအဲ့တော့အဲ့ဒီယဟန်နေခေါ်သလိုပဲ ခဏိခေမှာလည်းပဲအဲ့ဒါသုံးရတာနော်ကိုယ်ကိုယ်စောကမောကပြောမယ်ဆိုရင်ဒေါသမဖြစ်အောင်မေတ္တာနဲ့ကာထားအဲတန်ရုံးစဉ်ဖြစ်လာမယ်ဆိုလို့ရှိရင်အခုပြောတဲ့ကမ္မထာလေးခုတစ်ခုနဲ့ကာရုပ်ဆိုလို့ပစ္စည်းကိုတွေ့တာမယ်ဆိုရင်လည်းဒီအနိစ္စတင်ညာနဲ့ကာအဲ့ဒါကာလို့ရှိရင်ဒါဖြည့်စေးပဲလေအဲ့ဒီဖြည့်စေးနဲ့ကာထားလို့ရှိရင်သက်တာ အဲ့တော့မြတ်စွာဘုရားကယဟန်နေကိုအဲ့လိုတိုက်တွန်းတယ်တိုက်တွန်းတော့မနတ်ကြီးရဲ့စိတ်ကူးဟာမအောင်မြင်ဘူးသူပလန်ပြတ်သွားပြန်ရောရှမ်းနေကစိတ်မပြောင်းဘူးသူကပြောင်းစေချင်တာစိတ်မပြောင်းဘူးအဆဲခံရတဲ့ကလည်းစိတ်မပြောင်းဘူးအချီညိုခံရတဲ့ကလည်းစိတ်မပြောင်းဘူးဆိုလိုတာကအဆဲခံရတဲ့ကလည်းဒေါသမထွက်ဘူး အချင်းညိုခံရတော့လေလောဘမဖြစ်ဘူးနေတာထိုင်တာတိတိမမတ်ပဲဖြစ်သွားတယ်ဒါဒါနဲ့ကာထားလို့နော်ကိုဗစ်တုန်းကလည်းကာကြတယ်မဟုတ်လားမတ်စ်တွေတတ်တယ်လက်ဆေးတယ်လူကြားတဲ့မသွားဘဲနဲ့ရှောင်တယ်အဲ့ဒါအဲနော်ကိုဗစ်ကာတယ်လို့ပဲဒါလည်းကာ အဲ့လိုမြတ်စွာဘုရားကယဟန်နေကိုတတိပေးဆုံးမတဲ့အတိုင်းယဟန်နေကဒီခက်ခဲကြီးနှစ်ခုကိုမေတ္တာကမ္မထံပြမဝိရကမ္မထံနဲ့ကြော်ဖြတ်တယ်အတုဘကမ္မထံအာရိပတိကူလတင်ညာကမ္မထံအနာဝိရတိတင်ညာကမ္မထံအနိစ္စနုပ္ပတိကမ္မထံဒီကမ္မထံလေးမျိုးနဲ့ပဲကြော်ဖြတ်တယ် စိတ်ထက်မပြောင်းအဲ့ဒါနဲ့ပဲကြော်ဖြတ်လိုက်တယ်
Elu kaguda na mian sabiaga tu dua ni elu tengah cobi lagi. No. Eri ma kaguda na mian sabiaga dan itu oka mana paling lima. Tengah tu bayi luar biru. Sungai tu, mewah sungai wenlah. Nampak widura sahre kena leya ya. Macam yang kat, piaya nampak ni ni lebar lah biru. Piaya tu sungai wen. Elu sungai wen ni kama, tuhdi sahre mana kat, palau tu, tu a mera nampak puji. Nyasa piaya ni widura ya. Sungai cuan ini cima. Kalau dia aku wembu deh. Wembu biro lambing a cakap deh lomu kau. Kau biro sen widura kau cakap deh lantur. Alau sura kau. Tapi semua kalau launo. Lambing a cakap deh kau biro. Kau kenep jeda. Kenep jeda ti doar. Kau ngah tuiri pshatwa lah. Eh, widu ramai yang ada. Kau ngah tu ini cuaca, si jani ini, kau tu nama yang sampai ayat naukan ini biro, sungai jual, apa pun naukan ini lain dora. Kau ngah tu ini cuaca, tu ini hujan. Eh, aku kau tu nama yang sampai ayat tiri, tiri apa? Keman dua raya tu itu cuaca. Eh, okay, naukan ini biro. Naga biru, biasa biasa. Naga baloki dah lakukan. Seniri ha, cijen esen, tegulung leher, naubian leher lagi. No, saji cobi rojiru biasa macam, sedura. Kalau oga maciru ya, tegalah oji rejar, ada. Saku cobi ro, naugur leheriru ya, ada. Semua ni dia jalan, lu ciri mian lu kolong leh dulu. Kau tu nak mian sabya, sungai cuaca aku siap biru. Kena bau dek, kalibek aku lanci, pianci le. Pianci lo dah kalib bau dah mahu fusurati le. Elok kau tu nak mian sabya aga. Sekali tu kompyo le de, na wayang tu di maro madaminya di. Na wayang tu di maro madaminya di. Biarlah dia di. Mensogara adain dah mati bule. Mensogalon nabi adain dah dekno. Kau kiri dia biar mula. Tiga nesa adain dah sih dekno. Menlu dari lon nabi. Romian so biar biarlah dia. Menlu dari lon nabi. Mens adain dah mati bule. Lon lon nabi. Kena bawa di kongguan so, so sekarang kalau dari serari, no, lukai ini, elo nawayang kumaro, nawayang kumaro madaminya di, eri wagu, sabi jangan mah, suluray dekaga, tuhdi mana di, i tuhdi mana di, ada ini dagu, mati bu, suraini ama. Dah dah, tiri dia, mesti usulnya kasih dia. Wah, wika pernah cambi lo, alu nebi ramu risi dia. Soluraga tuha, ada yang dapat mana teku, teh pucol lavi, lonlon lavi, jadi solure di walia. Dah yang dah teku dia tu jolong lavi. Lautin lautai, lautai ramal lautin ugali. Ramal lautin ni teh mah pucola deh. Dah ini ada ku mati ulu. Biasa biasa, hari takkan ni biasa. Biasa biasa, rezeki lagi deh cima. Pejaji lu sih dah mahu. Biasa biasa, nak lebi tu biasa lagi. Air lu biasa lagi deh cima. Tu di mana dia, ini yang mah biasa. Rasabi deh mara. Di nama deh tu di dalam mahu pura. Nabi biang doar. Wadau di nabi pelukan ayau tapi, eri mah cacing tiri ratu. Nabi leh ayau bi cacing suh di biro,
ချက်ချင်းငရဲဘုံရောက်သွားတယ်ဖះကြည့်လို့မဟုတ်ဘူးဖះပြောလိုက်လို့မဟုတ်ဘူးသူ့လုံးတဲ့အာကုတုနဲ့တိုက်ဆိုင်သူ့လုံးတဲ့အာကုတုအနေချိုးပေးလိုက်တာမြတ်စွာဘုရားပြောလိုက်တာမင်းလွန်လွန်နေပြီလောက်ပဲပြောလိုက်တာအဲ့ဒါအဲ့ဒီပြောလိုက်တဲ့အဆုံးမှာပဲသူဟာအာကုတုကံကလွှမ်းမိုးပြီးတော့ ตัวตะชาเนี่ยมาตีลงไม่เอาตู้เนี่ยเนี่ยก็เปลี่ยนเตียอะไรรู้สุดาเวเปลี่ยนเลยสุดาแล้วเลี้ยงเนี่ยตั้วนี่แล้วมันเนี่ยเปลี่ยวสุดยอดตาตูรามุขณะน่ะลาနိုင်น่ะบ่สีไม่กုံเลยชุบสุดยอดไส้กู้ไล่ตาเนี่ยยอดตาแล้วไอ้นี่ตีท้อพี่แล้วตูเงยจะตาอวิชิเงยก็ยอดตา အဲ့ဒီအဝိဇ္ဇငရဲ့ကြီးရဲ့ငရဲ့ကြီးကိုနာမည်၃မျိုးနဲ့ခေါ်ထားတယ်တခုကသဖတ္တရဲ့တတိကငရဲသဖတ္တအထိတွေ့နဲ့ပတ္တတာ၆ခုရှိတယ်မျက်စိကထိတွေ့တာနားကထိတွေ့တာအစင်းကြတော့မျက်စိနဲ့ထိတွေ့တာပေါ့နော်မျက်စိနားနာလျှာကာယမနာ၆ခုရှိတယ်အဲ့၆ခုတွေကမျက်စိနဲ့ထိတွေ့တယ် နာနဲ့ထိတွေ့တယ်နှာခေါင်းနဲ့အဲ့ဒီ၆ဒွါရမှာထိတွေ့သမျှဟာအကုန်လုံးခံရခက်တာတွေကြီးပဲကောင်းအကောင်းတစ်ခုမှမရှိဘူးဆိုလိုတာကမျက်စိကမြင်ရတာလဲကြောက်စရာနားကကြားရတာလဲအသံဆိုးအနံ့ကရတာလဲအနံ့ဆိုးရှာနဲ့ထိရတာလဲရတာဆိုးခန္ဓာကိုယ်နဲ့ထိတရတာလဲအထိတွေ့ဆိုးစိတ်ကူးကြံစရာလဲအကောင်းတစ်ခုမှမရှိဘူးပျော်စရာစိတ်ပျော်စရာစိတ်သက်သာစရာတစ်ခုမှမရှိတဲ့ငရဲလို့ဆိုလိုတယ် အဲ့ဒါကိုစဖတ်တာယတနိကစဖတ်တာယတနိကငရဲ့မျက်စိနာနာလေးရကာယမနာမှာတခုမှစိတ်ချမ်းသာစရာမတွေ့ဘူးလူတွေကျတော့စိတ်ချမ်းသာစရာတွေရှိတယ်လေမျက်စိကနေပြီးတော့ပျော်စရာလေးတွေမြင်ရသေးတယ်တခါတလေနားကကောင်းတာလေးတွေကြားတယ်အရသာရှိတာလေးစားသည်အနံ့လေးကလည်းကောင်းတာတွေ့ရသည်အဲ့တော့သူအဲ့ဒီငရဲကတော့လုံးဝအကောင်းမရှိဘူး အဲ့တော့သဗ္ဗတယတိကငရဲ့လို့လည်းခေါ်တယ်။နောက်တင်ကုသမဟတ။အဲ့ငရဲကြတဲ့ပုဂ္ဂိုလ်ကခြေတော်ကနေပြီးတန်ကုန်ကြီးတစ်ခုထိုးသွင်းလိုက်။ခေါင်းကနေတန်ကုန်ကြီးတစ်ခုထိုးသွင်းလိုက်တယ်။အဲ့တန်ကုန်ကြီးနှစ်ခုဟာနှလုံးသားမှာလာဆုံညာတယ်။အဲ့ဒီနှလုံးသားမှာဆုံတာအဲ့ဒါကြောင့်တင်ကုသမဟတ။ အောက်ကသွင်းတဲ့တန်းအထက်ကသွင်းတဲ့တန်းအဲ့ဒီနှစ်ခုသည်နှလုံးသားမှာလာဆုံးတယ်တင်ကုသမဟတတင်ကုစရာတန်ကုအဲ့ဒီမှာဆုံးနေနောက်ပစ္စတဝေရဏိယတဲ့ခန္ဓာကိုယ်မှာသိနေတာမှန်သမျှအကုန်လုံးခံစားချက်တွေပြင်းထန်တဲ့ခံစားချက်တွေရှိတယ်တို့ဒီလိုဆိုတယ်အဲရှမောက်ကလန်ကသူအဲ့ဒီငရဲကြတော့သူအမှတ်တရပြန်ပြောပြတာ ဟေးယုံမာတဲ့မနငါအဲ့ဒီတော့ငရဲသားတွေကငါစီလာတယ်တဲ့ငရဲတိန်းတွေကငါစီလာသူငရဲခံနေရတဲ့အချိန်မှာငါစီလာတယ်သူ့ကိုခေါ်တယ်ငရဲကြနေတာသူကငရဲကြနေငါလူတဲ့ခြေတော့ကတွင်းလိုက်တဲ့တန်ကြောင်ခေါင်းကနေတွင်းလိုက်တဲ့တန်ကြောင်မင်းရဲ့နှလုံးသားထဲမှာဒီတန်ကြောင်နှစ်ခုလာပြီးတော့ဆုံလို့ရှိရင် မဟာအနှစ်တထောင်ပြည့်ပြီလို့မှတ်လိုက်တယ်စဉ်းစားကြည့်လေနော်အဲ့ဒီမှာအနှစ်တထောင်ပြည့်ရင်အဲ့ဒီတန်ကုန်းနှစ်ခုကဆုံတယ်နှလုံးသားမှာလာဆုံးအဲ့ဒါမင်းအနှစ်တထောင်ပြည့်ပြီလို့သာမှတ်ပြီတော့အဲ့လိုနဲ့နှစ်ပေါင်းများစွာငရဲမှာသူခံခဲ့ရတယ်တဲ့အရှမောက်ကလန်သူ့ဘဝပြန်ပြောတာနော်အေးအဲ့လိုငါဟာ အဲ့ဒီငရဲမှာနှစ်ရာပေါင်းများစွာအနှစ်ပေါင်းများစွာရာပေါင်းများစွာထောင်ပေါင်းများစွာအဲ့ငရဲကြီးမှာခံရပြီတော့တဲ့နော်အနှစ်တစ်သောင်းအဲ့ဒီငရဲကြီးရဲ့ဘေးမှာရှိတဲ့ဥဒ္ဒရဆိုတဲ့ငရဲမှာတဲ့တကိုယ်လုံးဖယ်နေရာမှမသက်သာတော့ဟုတ်တာနိမဆိုတဲ့ဝေဒနာမျိုးသူခံစားခဲ့ရသေးတယ်နော်ခန္ဓာကိုယ်တစ်ခုလုံးဟာခံစားလို့မရတော့ မခံနိုင်တော့ဆိုရတဲ့အခန်းတွေတွေ့ရတယ်အဲ့တော့အဲ့ဒီငါငရဲခံတော့ငါတဲ့ငါရဲ့ခန္ဓာကိုယ်ကနော်ကိုယ်က
lugo, lure lube, lugo, konga, nga gaune, pajida swaji viro, nga gaune lugo, tungeye kayaduga, konga, nga gaune, kanago, lu kanago, ro ye du maza lani lube, shima, ye du mare, no, lugo ne, nga gaune, pablo nga gaun lu taro, lu konga. A wine so that gamma, yideka, then a chow one. Nagong yaro, chons of a chow. A yaw book kayang, little bit, Gajamaga, Alusuri. Ero lu wama, Ero lu, do kayare, so you know. Kata bong, nasene, managu. Pitin be a chimon as a gari bior. Timanaga do do, do do here to a chimona. Smoggler. Kiri don irio are the yetta to the abyssatar. To the manaha. We do raso re. Matimiago, Piamabi, Kaguda Navias of Yaye, Tabi, we do rao, Piamalu. Pelunga yekaya the less rao to Piobia. Tada are the yo thanku. Labi pisada weirna. Godia. To go long, thank God in it, Tora. Tora, now so much, Nalonama, that's so. Erelu, Dokari, Muzo, Yobi. We do raso re. Shana, Upia Malu, Tuha Kangayare. No. Yes, of Yaya, to be Dago. Oh. Tilo, Pia Mare, Bokuha. Tilo. ကိုကျင့်တရားကောင်းတဲ့ယန္တာပုဂ္ဂိုလ်ပြမလို့ရှိရင်မင်းလက်တီဒုက္ခမျိုးရောက်လိမ့်မယ်မင်းတတိထားနော်လူပြမရင်မင်းနဲ့ဒုက္ခရောက်လိမ့်မယ်နောက်တစ်ခုမစ္စေသရတ္တဒိဋ္ဌံတိဝိမာနကပ္ပထာယိနော်ပင်လေကြီးထဲမှာရေးပြင်ပေါ်မှာအယောင်ဟောလင်းလင်းလက်လက်နဲ့ဖိမှန်ကြီးတွေရှိတယ်ပင်လေထဲမှာ ရှင်မျက်နှာပြင်ပေါ်မှာတီးနေတဲ့ဗိမာန်ကြီးတွေရှိတယ်အဲ့ဒီဗိမာန်ကြီးတွေပေါ်မှာလှပချုံးမိုးတဲ့နတ်သမီးတွေကပြီးတော့ပွဲလန်းသဘင်ကြီးခန်းစားနေရတဲ့ဘုံဗိမာန်တွေရှိတယ်အဲ့ဒီဘုံဗိမာန်တွေရှိချောင်းကိုတိတဲ့เนาะမြတ်စွာဘုရားရဲ့တပည့်ဖြစ်တဲ့တပည့်ဖြစ်တဲ့ငါဟာအဲ့ဒါတွေကိုတိတယ်ပေါ့လေတပည့်ဖြစ်တဲ့ကိုတော့အဲ့ဒီလိုတကူးကြီးတဲ့ကိုတော်ကိုမင်းဒုက္ခပ
ตุ๊กโกตุเปียวล่ะงาหาตะชามหมดปูเด้ยัสสะพะยาทะคิงกูรอมะกะไต่ต้นลุกหุยตะคายะปัตตะโกฉิมาลีเนี่ยวงไดเจตองลุกไล่เด้กูรอริกะตองตุ้ยเหมี่ยวตุ้ยนี่จ้าเลยยัสสะพะยาเนี่ยอตุณีพี่รอกำกงกฤษฤตุ้ยลุที่กูรอริลั่นตองลุงะยินลุกปะไล่เด้ ไอ้ห่างาลุกขึ้นน่ะเนาะญัสสะพะยาไคลุงาลุกขึ้นน่ะไอ้หลุตะโกจี้เนี่ยงาหลุยะหันมิวโหเมปิมายเมนทุกข์ยอมเมดาวริณากะวิเสนดาဆိုတော့ပြတ်တတ်ကြီးရှိတယ်တရားမင်းကြီးကဒီတဏ္ဍသင်္ခရတုတ်တန်ကိုနာပြီးတော့သွားမေးတဲ့အခါမှာသူကမေ့ကြောဆွဲနေတာအဲအကြောင်းမလို့သူ ဝိဇ္ဇာနဲ့ပြတ်သက်ကြီးကိုချိန်မနဲ့ညှက်ပြီးတော့လှုပ်ရန်ခဲ့တာလဲငါပဲအဲ့လိုတကူကြီးတဲ့ငါ့ကိုပြမရင်မင်းတစ်ခါရောက်မယ်ဒါချိန်မောင်းပြောဆိုတာเนาะနောက်တစ်ခုဒီပြမတူဟာပြမပြေပါသူတို့ပြမပြေဟုလာနိုင်တဲ့တကူကြီးတဲ့ယဟန်ဆိုတာမရှိဘူးလို့သူကယူဆရှိတယ်အဲ့ဒီမှာ ရှင်မောကလန်တို့ရသော်ပြားတို့အားလုံးကကြွသွားပြီးတော့ပြမထိတ်ကနေပြီးတော့တင်းမြင်ခွေးထိုင်ပြီးတော့တရားဟောခဲ့တယ်အဲ့ဒီတုတ်တန်ကတန်ရုံမှရှိတယ်အဲ့ဒီတုန်းကဖြမကိုထီလို့အယူဝါဒမင်းရှိတော့မယ်လားလို့ပြောဆိုခဲ့တာငါပဲတဲ့အဲ့လိုငါဒီလိုပြမပြေကိုသွားနိုင်တဲ့ငါ့ကိုမင်းပြမလို့ရှင်မင်းဒုက္ခရောက်လိမ့်မယ်နော် ဒီမြို့တော်ကြီးနဲ့တကွာ
Kabaji to Kulo, Johnny Lichon, Sayaya. Aha, a gondi. A gondi, you hang up your mind, Mindokayoli, me, so we do. Ching up your sura. Now we eki sit I at the Hambaland Hamidi. Me, my daughter. Aha, do my good long way, so we do. Me, my say, sit and I don't shoot. No. Me, I do long ago, do I not long it at the Romadi, or it. Palosa, Salita, Ega, and this are not that a city. Me are on Abdu, Lowness, or Aduba Divi, and Ure. No. Lu my God, be lonely, I would do a Kazali, me, Dina, Taja woman, Mingo, not the deep, me, meha, Akulu, my lonely notion, Minkana goha, be long kind of me, to be. Aponyan, but the we maro at this an under target. Yes, of your mother, dredge out me, Hamagong, we may lonely be. Kay new minya di ma be ma, na be papa, we be sedit. Mingo, mimia, di aguduria, a chuma be bulumia, maintain the lad. Grodo see a deep papa and see that at her. Hey, a yoda magong. Mimagongu. A miaji lobby, minkana, mima, bagomuri, miaja, sumi navy. Mara, nebina, potama, adam maga di beku. Yas of yahoo, no chefu, mimalone at all. Let's all light. Yas of yahoo, to be yanni, who no chefu, mimalone at all, sip, no so light dog. No. Mim no so light dog, malone, so be dog. Tinian is avi, mim, no shan at all, so be. Idi Mara, a disedi, Beku, Bidagala, one day. Bidagala, do, temade, a kulu, Shima Mogala, Matim Yaga, Manajigu, Pitin, be Jamon Bioso, get up, Shibare, Edelu, Jamon Bioso, like Deca, Manajiha, Yodia, Erini, Adi, Traqua, Dawari, a Jamon Matador, Adi, called. No? Erago, Mara Disney at those, so be it, Madame Denner. They are checking, they are braid that bono. Tito Dama Kagudanam Yasavia, yeah. D. Say it's in the Pionlemu, Messia, oh. Toda Mapia, oh, Medane Gare. Lova Mapia, oh, Gabatan Ligune Gare, Swallow. Kuwa Male, the Agawe, Low Nine. Magone, Lodi, Loin, Bangema, Gija Kara de Misura, Lugo, Lomi, Migara Madibu, Toto, a long kind, and got a deed. Toka Yoli made it. Erajamu, Tinian is Abi, Magona, Malone, Lumanaju, Shima Mogla, Soma or a baby. J Mom Bioso get up today. Tidiago, Jana Adapsin, Mimiru Damanama. Magone say de good, Darcy be gone and say de. We mu nine yap as a go the day. She's a child, Shimpea. Yarby Dodo di Tama Adina Yashima Dali Levan Chanda go Yamabu Naiba Doja Tama Adina. Yasi de yam, si dan yale, the mother be, si in jimba, yulu jaye, amadatana, the madana, the yasu dogo, pilu jabago e, the yarom yako, you did limia sa, mama dada. I own Tale, eh? I judge Abago, eh? The Adam Yako, the Dabba Wotu, Susu Rubshin, Puzo Jabago, eh? Jenny Yaku, Otto Bulo Jaya, though. E. Kamu, E. Gudo Susu, D. Levan Chanda, eh? A John Taupa, Shibazi, the Ri, Ekamu, E. Pova Gago, Ami Epa,
Apopha. Simyunya diru'a. Kudu amya. Wingha bhagoi. Tadanaro sauna. Loka sauna du'a. Kudu amya. Wingha bhagoi. Tungzerebo. Chindi gongo. Rozo miyaza. Tadwaro di. Kudu amya. Kozi yaja gongi pshiwe. Kusai nipsha. Chanda jadi. Pshijabaze gongdari.